အားလုံးပဲမင်္ဂလာပါခင်ဗျာ။ဒီရဝါစာရဲ့ကဗျာခံစားမှုကဏ္ဍလေးမှပြန်လည်ကြိုဆိုလိုက်ပါရစေ။ကျွန်တော်ယခုဖတ်ပြခြင်းတဲ့ကဗျာလေးကတော့ဆရာဆောင်းဦးတွင်ရေးသားထားတဲ့အင်္ဂလီလူတယ်ဆိုတဲ့ကဗျာပဲဖြစ်ပါတယ်။ကဗျာလေးကိုအတူတူခံစားကြည့်လိုက်ရအောင်။အင်္ဂလီလူတယ်စိတ်တစားဆေးယုံကြီးရဲ့ကလူနာဖြစ်သူရုရှားလူငယ်လေးဂရိုဗော့ဟာအယူလက်မှတ်မလိုခဲ့ဘူး။စူဆိုင်နဲ့ရုံထွက်ခဲ့တဲ့38နှစ်ဖန်ကိုရဲ့အဆုံးသတ်ဟာဒိုင်းခနဲ့တော်လန်ကြီးလှုပ်ပြသွားတာပဲ။ဒိဗေကမင်းတို့ကြိုက်အောင်ငါမလုပ်ဘူး။ငါကြိုက်တာပဲငါလုပ်ခဲ့တယ်။ဖန်ကိုခက်ညံ့ညံ့ကောင်မဟုတ်ဘူးပေါ့။ကဘာကြီးကြောင်းစင်စားတိုင်းဘဝအတိကိုပြတ်ထန်းတဲ့လူလောကီမှာအင်္ဂလီလူကြော်မြင့်လွင်ထူးအိမ်တင်လူဆိုးပါလို့အမှုပညာမသိတဲ့လူတဲ့ကြီးတွေတံမြိုင်ထွက်လာတော့သူ့အမေငင်းဆိုတလုံးနဲ့ထွက်တဲ့အတန်ဟာငါသားကလူဆိုးမဟုတ်ဘူးသူကအမှုပညာသမားအဲ့ဒီလိုအင်္ဂလီလူအဖေကိုလူဘိန်းတွေကခမားသားဟာလူမိုက်ရက်ကွက်လူကြီးစကားတော်နားမထောင်ဘူးရဲ့လို့စစ်ရေးစတော့အဖေကသူ့တော်လန်ရေးကိုပြတ်ထန်းစစ်ကြေညာခဲ့တာပေါ့ကျွန်တော်သားကစာဖတ်တဲ့သူ့မိုက်ယူရဲမှုကိုကျွန်တော်ယုံတာပေါ့သူမမားဘူးရက်ကွက်ကမားနေရအဲ့ဒီလိုအင်္ဂလိပ်လူလေနင်းအကိုကအစိုးရဆန့်ကျင်ရေးသမားမဟုတ်ဘူးငါအကိုကအစိုးရကောင်းကိုလိုချင်တာပြည်သူထမင်းမဝရင်သူအမဲဆန့်ကျင်နေမှာအဲ့ဒီလိုအင်္ဂလီလူနင်းအကောင်ကနင်းအပေါ်မပြောနဲ့သူ့မိသားစုတွေအပေါ်တောင်တာဝန်မကြည့်ခဲ့ဘူးမဟုတ်ဘူးကျမအကူကတစ်ဖက်မှာတာဝန်ကြည့်ခြင်းလို့တစ်ဖက်မှာတာဝန်ပြတ်ကွက်နေရသူ့ပေးဆမှုပေါ်ကျမသိယုံနေကျမသူ့အချက်ကိုနားလည်ထားတယ်သူတို့ဆိုရှယ်လေးအိမ်မက်ကြီးအောင်မြင်ပါပါအဲ့ဒီလိုအင်္ဂလီလူတယ်အင်္ဂလီလူတယ်စာအုပ်တွေရှိမယ်ချက်ချင်းမြတ်တာရှိမယ်တောက်တလွဲလူဖွဲ့စည်းကိုပတ်ဝန်းကျင်မတော်ဘူးဆိုတဲ့အတွေးနဲ့ဗန်ဂိုးမသိဗမော်တင်အောင်မသိခင်ဝမ်းမသိခိုင်ထူးမသိအမှုပညာမသိကိုချင်းတရားမရှိတဲ့လူအဖွဲ့စီတဲ့တကယ်သာနေချင်းစရာကောင်းရင်ဗုဒ္ဓလည်းတော်မထွက်ဘူးမျိုးမငိမ့်လည်းအုတ်ကားအောက်ပြေးမဝင်ဘူးအခုတော့ဖျားလည်းတရားပဲခြံခဲ့မျိုးမငိမ့်လည်းခနဲ့တရံသာခြံခဲ့ကျွန်တော်မှလည်းကြပြာပဲကြံခဲ့နာနာချင်းချင်းရဝန်းမှာခပ်ပြုံးပြုံးလေးနဲ့အလိုရှိခဲ့ပါရိုင်းသွားရင်တော့ပြုမသွားမဲ့အင်္ဂလီလူတာပေါ့အင်ဂျီယာမဲ့လူငယ်တယောက်ချစ်ချင်းမေတ္တာငတ်မွတ်တဲ့လူငယ်တယောက်ဘဝမှာယူသွတ်တဲ့အတွေးခေါ်ကနှစ်ရက်ထဲကဗျာတရဏံကိစ္ဆာမိချစ်ချင်းမေတ္တာတရဏံကိစ္ဆာမိဖန်ဂိုဂရူဗော့မြူမာညင်လွတ်မြောက်ရေးစီဘူတီလျှောက်ခဲကြသူတို့အကြောင်းသိတဲ့အင်ဂျီယာမဲ့ကဗျာဆရာလဲကိုကိုကိုနဲ့ကိုခစ်ကိုပြန်ကြည့်မှတနတ်ကလူနေပြန်ပါပြီ။ဆောင်းဦးတွင်ကဗျာလေးကိုပြီးဆုံးသည့်အထိနားဆင်ပေးရလို့ကျေးဇူးတင်ပါတယ်ခင်ဗျာ။နောက်ကဗျာတစ်ပုဒ်မှပြန်တွေ့ကြတာပေါ့။